ဒီမိုကရေစီစနစ်ကိုရှောက်လန်းနေတဲ့မြန်မာနိုင်ငံကတပ်တန်းအဖြစ်အမတ်တမနှုတ်နယ်သေးတဲ့၅နှစ်ကြာကာလပဲရှိပါသေးတယ်။ဒေသတော်အုပ်ချုပ်ရေးမှာပြည်သူတွေနဲ့ပုံမှန်နှိစက်ဖို့အတွက်ပြည်ထောင်စုဝန်ကြီးဌာနရဲ့အခန့်ကဏ္ဍကလည်းအမတ်တမအရေးပါလာပါတယ်။ဒေသတော်အုပ်ချုပ်ရေးမှာပြည်သူတွေနဲ့ပုံပြီးနှိစက်ဖို့ရန်ပို့ပြီးတော့ပွင့်လင်းမြင်သာမှုရှိစေရန်အတွက်ဘယ်လိုဆောင်ရွက်ကြမလဲဆိုတာကိုဒီတစ်ပတ် DPP Debate အစီအစဉ်မှာဆွေးနွေးသွားကြမှာဖြစ်ပါတယ်။ကျွန်မမျိုးပါဒီဘက်စီစဉ်ကကျေဆွပါတယ်ဒီတစ်ပတ်ဆွေးနွေးမှာကတော့ဒေသနာအုပ်ချုပ်ရေးမှာပြည်သူတွေနဲ့ပို့ပြီးတော့နှိစက်ပြီးတော့ဘလောက်ပွင့်လင်းမြင်သာမှုရှိမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ဆွေးနွေးမှုမစခင်မှာပထမဦးဆုံးဦးဆောင်ဆွေးနွေးမဲ့ပုံကိုလေးဦးကျွန်မမိတ်ဆက်ပေးချင်ပါတယ်ကျွန်မရဲ့ဘယ်ဘက်ချမ်းမှာကတော့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကအရာရှိဟောင်းရန်ကုန်တိုင်းရှေ့ပိုင်းခရိုင်ကဦးထွန်းထွန်းဖြစ်ပါတယ်ဒီဘက်ကတော့2010နဲ့2016အတွင်းကလွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးသိန်းညွန့်ဖြစ်ပါတယ်ဒီဘက်ကတော့အစိုးရစနစ်ရဲ့အုပ်ချုပ်ရေးဆိုင်ရာသုတေသီဖြစ်တဲ့ဦးအောင်သူငိမ့်ဖြစ်ပါတယ်ဒီဘက်ကတော့88မျိုးဆက်ငင်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကကိုချင်းမီဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်မအဖွဲ့မေကွန်းကိုကိုထွန်းထွန်းနဲ့စကြင်ပါတယ်ရှင်ကိုထွန်းထွန်းကအထွေထွေအုပ်ချုပ်ရေးဦးစီးဌာနပေါ့ပြည်ထောင်ဝန်ကြီးဌာနအောက်မှာရှိတဲ့ထွေအုပ်မှာလည်းလုပ်ခဲ့ဘူးတယ်ဆိုတဲ့ခါကျတော့ထွေအုပ်ဒီရက်ကြွေးတွေကိုရွေးချယ်တဲ့အခါမှာသူတို့အဓိကလှုပ်ဆောင်ရမယ့်တာဝန်တွေကဘာတွေလဲရှင်သူတို့ရက်ကွက်ကိုအုပ်ချုပ်ဖို့ပေါ့နော်အဓိကတော့အုပ်ချုပ်တယ်ဆိုတာကဘလို့ပုံစံနဲ့အုပ်ချုပ်တာကိုဆိုလို့ချင်တာလဲရှင်ဥမာတသွေးတသန်တမိတ်နဲ့လားဒါမှမဟုတ်ပြည်သူတွေနဲ့ရင်းရင်းနှီးနှီးပွန့်ပွန့်လင်းလင်းရှိနိုင်တဲ့ဆက်ဆံရေးမျိုးတွေလားဘလို့ဟာမျိုးကိုပြောချင်တာလဲရှင်အဓိကတော့ပြည်သူနဲ့ကတော့ရင်းနှီးပွန့်လင်းလုပ်တယ်လေဒါတကယ်ဖြစ်နေတာကတသွေးတသန်အမိတ်လည်းပါတယ်ဒါအပေါ်ရဲ့ကျွန်တော်တို့ခုဖြစ်နေတာအပ်တူအောက်ကနေထက်ဘူးမဟုတ်အပေါ်ကနေအောက်ကိုဖြစ်နေဖြစ်နေဟုတ်ကဲ့ကျွန်တော်တို့ဖြစ်ရမှာအောက်ကနေအထက်ကိုဖြစ်နေဟုတ်ကဲ့အဲ့တော့ဖြစ်တဲ့နာဟိုပြည်သူနဲ့တသားတယ်ပေါ့နော်ပြည်သူရဲ့ခံစားချက်တွေပြည်သူရဲ့လိုလားချက်တွေသူတို့အနေနဲ့လုပ်ပြီးတဲ့ဒါမှသူတို့ရဲ့အုပ်ချုပ်ရေးစနစ်ကလက်မှတ်ဟုတ်ကဲ့အငယ်ဦးသိန်းညွန့်ကိုမေးချင်ပါတယ်ရှင်ရက်ကျွေးတွေရေးတဲ့အခါမှာဥမာကြီးချက်ရေးအဖွဲ့တွေရှိရယ်ပေါ့နော်အဲ့တော့ဆယ်အိမ်စုမှုတွေကိုလည်းရွေးချယ်ကြတယ်အဲ့တော့ဆယ်အိမ်စုမှုတွေကိုရွေးချယ်တဲ့အခါမှာကရွေးချယ်တဲ့လုပ်ငန်းစဉ်တွေကတကယ်ပဲပွင့်လင်းမြင်သာမှုရှိရလားရှင်ကိုနေမြင်တာမျိုးရှိမရှိရတော့ဒီအလုံးသိတဲ့ဘက်ပဲ။နောက်ကိုတင်ကျင်တဲ့လူကိုလူရတဲ့လူကိုနော်နှီးမျိုးမျိုးနဲ့အုပ်စုဖွဲ့ပြီးတော့တင်နေကြလို့ရက်ွက်တင်မှာအတန်ကြီးအကျယ်ဆုံးဖြစ်နေတာပဲ။တက်တနာပါလေဆိုတော့အခြေခံဥပဒေမှာရက်ွက်အုပ်ချုပ်ရေးမှုတွေအများပြည်သူကြီးညိုလေးစားတဲ့လူဖြစ်ရမယ်ဆိုပြီးတော့ပြဋ္ဌာန်းလာတယ်။ဒါပေမဲ့အခြေခံဥပဒေပြဋ္ဌာန်းချက်အနှစ်သာရနဲ့လက်တွေ့နယ်ပယ်မှာတခြားစီပဲ။ဒါကြောင့်ပြည်ထောင်စုဝန်ကြီးဌာနတင်လာတဲ့ရက်ွက်ကြီးကအုပ်ချုပ်ရေးဥပဒေကိုနော်လွတ်တော်မှာကျွန်တော်ထင်တယ်ဒုတိယကျင်းတာတတိယကျင်းတာမသိဘူးကျွန်တော်ပြင်ဆင်ချက်တင်ခဲ့တာရှိတယ်အခုပေါ်ပေါက်နေတဲ့ပြဿနာဈေးမြစ်ကိုချုပ်ငြိဖို့ဆိုရင်နော်ဟိုလုံးကတကြီးရွေးသလိုနော်လူအားလုံးမဲပေးပြီးရွေးဖို့ဒါမှမဟုတ်လို့ရှိရင်အိမ်တော်စုဦးစီးတွေကနော်တယောက်တမဲစီနဲ့ရွေးဖို့နော်အဲ့ဒါလိုရွေးလိုက်တယ်ဆိုရင်ဒီမိုကရေစီစံနှုန်းနဲ့မြင့်လာမယ်ရက်ွက်ပြောမှာလူကောင်းသူကောင်းတွေလည်းရလာမယ်အခုဒီစိုင်းစုရွေးတဲ့ဤကိုလှုပ်တဲ့အတွက်နော်အခြေခံဥပဒေကပြောရတဲ့အများကြီးကိုလေးစားတဲ့လူမရပဲနဲ့နော်လက်ရှိအနာရတဲ့ပုဂ္ဂိုလ်တွေနဲ့နှိစက်တဲ့လူတွေပဲရက်ွက်ဥထုံမှုတွေဖြစ်လာတယ်အဲ့လိုဖြစ်လာတော့ဥပဒေကိုပြင်ဖို့လိုတယ်အားနည်းချက်အတချက်ဘာတွေရှိလာနိုင်လဲရှင်အဲအားနည်းချက်နေနဲ့ပြောရင်တော့ကျွန်တော်သင်္ကန်းရုံးပဲကျွန်တော်ပြောမယ်နော်ရက်ွက်ဥထုံမှုဖြစ်ခင်တော့ကနော်ဒီတာမန်အဆင့်နဲ့အခုကာထရိုက်တိုက်တွေကိုထောက်ခံပေးုံနဲ့နော်ရက်ွက်ဥထုံမှုဘဝမှာနော်ချမ်းသာရတဲ့လူတွေကျွန်တော်တွေ့တယ်။အဲ့ဒီလူတွေကလည်းတက်ဆိုင်ရမျိုးနဲ့အုပ်ချုပ်ရေးလို့ခဲအုပ်ချုပ်ရေးလို့နော်ဟိုတိုင်းဆိုးရလို့ဆင်ခဲဆင်ခဲဆက်ကြည့်ပြလိုက်ရင်ကျွန်တော်တို့လွတ်တော်ကိုယ်စားလုံးကဒီလူဒီလူကဖြုတ်တင်တယ်ဖြုတ်ပေးပါလို့တင်တဲ့ခါလောက်နော်ဘလို့မှမအောင်ဘူး။အဲ့ဒါတော့ဒီမှာဒီရက်ချင်းဥပဒေကိုနှစ်ချိန်လောက်တောင်ပြင်ပြီးထားပြီဆိုတော့ဒါမလုံလောက်သေးဘူးလားရှင့်။ဘယ်လုံလောက်မလဲ။ပြင်လာကတော့ပြောလို့ဒီတကယ်အခြေခံကြကြပြင်လာမှုပဲ။ဟောအဲ့လိုမျိုးတွေများ။ဒါနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဆွေးနွေးပါမယ်ရှင်။ဘုံသူငယ်ကိုမေးချင်ပါတယ်။ကျမတို့ဥမာမြန်မာနိုင်ငံမှာရက်ကျွေးမှာထွေအုပ်တွေမြို့နယ်အဆရှိသည့်ဖြစ်ပေါ့။အစစ်စစ်ကဌာနဆိုင်ရာကလာတာများတယ်။အထူးသဖြင့်ပြောရရင်တော့အများစုက
စစ်တပ်ကနေပြီးတော့မှအငိမ့်စားယူထားတဲ့တချို့ level အဆင့်တွေကိုခန့်အပ်ထားတာတွေ့ရတယ်။အဲ့ဒီအနေထားရဲ့စိုးကြိုးကောင်းကျိုးလေးတွေကိုသုံးသပ်ပြပါအောင်ရှင်။ဟုတ်ကဲ့။ဒီအစိုးရစနစ်အုပ်ချုပ်ရေးပြင်ပြောင်းလဲဖို့ဆိုပြီးတော့ဒီအရာရှိထိတ်တန်းပေါ့နော်။အရာရှိကြီး100လောက်ကိုသုတေသနလုပ်ပါတယ်။ဟိုအင်တာဗျူးတွေ့ဆုံမေးမြန်းတာတွေလုပ်ခဲ့တဲ့အခါမှာဘာတွေ့ရလဲဆိုတော့အဲ့100လောက်ကစစ်တပ်ကနေပါဖြစ်နေတာတွေ့တယ်။ဆိုတော့အဲ့တော့ဟိုကျွန်တော်တို့တောင်ကိုရီးယားဥပမာပေါ့သမရပတ်ချုံဟီလက်ထန်အရင်မှာသူတို့ဒီစစ်တပ်အရာရှိတွေက efficiency လို့ခေါ်တယ်လုံမယ်ဆိုရင်တကယ်ထိထိရောက်ရောက်လုံနိုင်တဲ့အတိုင်းအတာတွေရှိတယ်ဒါတောင်ကိုရီးယားမှာအောင်မြင်ခဲ့တယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့မှာကြည့်မယ်ဆိုရင်တချို့အပိုင်းတွေကဟိုပြဿနာရှိပါတယ်ဆိုတော့ထိရောက်တာတွေလည်းရှိတယ်တစ်ဖက်မှာပြန်ကြည့်ရင်ဝန်ထမ်းတွေဘက်မှာကျတော့သူတို့ရဲ့အပေါ်တက်လမ်းကိုပိတ်တဲ့အတွက်ကြောင့်ဝန်ထမ်းတော်တော်များများစိတ်ဓာတ်ကျတာတွေရှိတယ်ဆိုတော့ဒါကတော့အားနည်းချက်လို့ပြောလို့ရပါဟုတ်လားရှင်ဝန်ထမ်းတွေတော်တော်များများစိတ်တက်ကြရဲဆိုတော့သူတို့တက်လန်းပိတ်တယ်ဗျာဝန်ထမ်းတွေကနောက်တစ်ချက်ကဟိုတက်ရဲ့ division out တယ်ပေါ့ဟုတ်ကဲ့နောက်တက်ရဲ့သဘောတဘာဝနဲ့ကျွန်တော်တို့ဟိုရက်ဖက်ဝန်ထမ်းသဘောတဘာဝမတူဘူးဗျတက်ကသူကဘာလဲသွားလဲဆို order နဲ့သွားတယ်အမိန့်နဲ့သွားတယ်များတယ်ရက်ဖက်ဝန်ထမ်းကြတော့ rules and regulation သူတို့အဲ့လိုသွားတယ်အဲ့တော့တိတ်သဘောတဘာဝမကြအောင်သူတို့လာတဲ့အခါကျတော့လေဒီဥစ္စာကိုလေ့လာတယ်လေ့လာအချိန်နေပေးရတယ်အဲ့တော့တိတ်အဆင်မပြေတော်တော်ဖြစ်ပြောကြပါတယ်ဆိုတော့ meritocracy ပေါ့ဆိုတော့ဝန်ထမ်းတွေကိုအရေးချင်းရှိရင်ရှိသလောက်တက်နိုင်အောင်ကျွန်တော်တို့မြေတော်မြှောက်ဝေးဖို့လိုတယ်ဆိုတော့ဒီကိစ္စကခုနလိုတက်ကလူအလုံးရင်းလိုက်ရောက်လာတဲ့အခါမျိုးမှာကျွန်တော်တို့ဒီကိစ္စတွေပြတ်သွားတာပေါ့ဟုတ်ကဲ့ရှင်ဟုတ်ကိုဂျမီဦးမေ့ချင်ပါတယ်ရှင်အုတ်ချုပ်ရေးအစဉ်စစ်မှာတကယ့်မူလတာဝန်ရဲ့လက်ရှိအနေအထားလေးမှာဖြစ်ပျက်နေရလေးကိုအကိုရဲ့အတွေ့အကြုံရသုံးသပ်ပေးပါအောင်ရှင်ကျွန်တော်တို့ကဟိုအစိုးရလို့တက်တဲ့အခါမှာပြည်တော်စုအစိုးရတစ်ခုပဲရှင်သူ့အောက်မှာဒီတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရဆို14ခုဖြစ်သွားတယ်။အဲ့ဒီအောက်မှာမှသူကအခြေခံအကြဆုံးအစိုးရခေါ်တာပေါ့ဗျာ။ဒီရကြီးအုပ်ချုပ်ရေးဆိုတာအခြေခံအစိုးရတွေပဲ။နော်။အဲ့တော့ကျွေးရပေါင်း6000လောက်ရှိတယ်။အဲ့ဒီ6000လောက်ကိုသေသေးချာချာကျွန်တော်တို့ဟာလာဟိုဒီမိုကရေစီပုံစံမသွင်းနိုင်ဘူးဆိုလို့ရှိရင်ဒီမိုကရေစီရောက်ဆိုတာတိတ်မလွယ်ဘူး။အဲ့တော့ခုနကငယ်ဦးသိန်းညွန်ပြောလို့ပဲရွေးကောက်ဝယ်လုပ်တဲ့စနစ်ကတော်တော်ရှုပ်ထွေးတယ်။ဟိုကျွန်တော်တို့ဂျူရီလူကြီး9ယောက်ပေါ့ဗျာ။ကြီးကြပ်ရေးမှူး9ယောက်ကိုရွေးရမယ်။ပြီးတော့သူကစိန်စုမှုကိုရွေးရမယ်အဲ့ဒီစိန်စုမှုတဲ့မမလားဘသူကအုပ်ချုပ်ရေးမှုဖြစ်ရမယ်ဆိုတော့တခါပြန်ရွေးရမယ်အဲ့တော့ဒီကြီးကြိုင်မှုကိုဘသူကရွေးမှလဲဆိုတဲ့မိကွန်းပေါ်လာတယ်ဟိုကျွန်တော်2013 2014ကျွန်တော်တို့88မျိုးဆက်က report တစ်စောင်ထွက်ထားရှိတယ်ကျွန်တော်တို့ဒါရွေးကောက်ပြီးကာလမှာမရွေးရွေးချယ်စဉ်ကာလမှာကျွန်တော် watch လုပ်နေတာရွေးချယ်ခံကြီးရအုပ်ချုပ်ရေးမှုပေါင်း60လောက်နဲ့ကျွန်တော်တို့ interview လုပ်ထားတာပေါ့ဗျာအဲ့မှာဘာသွားတွေ့ရလဲဆိုတော့မော်ဘီ၄ရက်ကွယ်မှာဂျူရီလူကြီး9ယောက်ကိုဘသူကတင်လိုက်မှမသိဘူးဘသူမှမသိတဲ့ခါကျတော့ဘသူကတင်လိုက်မှမသိတဲ့ခါကျတော့အဲ့တော့ရောက်ကွက်ကနေတော့ထကြွအောင်အဒီ9ယောက်ကပေးရလဲရက်ကွက်တော့လူ9ယောက်မဟုတ်ဆိုအဲ့တော့ကျွန်တော်တို့ကပါထပ်ပြီးကြံပြီးလဲအဲ့ဆို9ယောက်က9ယောက်ထပ်ယူထပ်ယူထပ်တင်အပြိုင်တင်နောက်ဆုံးရတဲ့ခါကျတော့နောက်ညှိနှိုင်းပြီးတော့ခါပြန်ချတယ်အဲ့တော့ဟိုကျွန်တော်မှတ်မိလိုက်တာအဲ့ကောင်ကြဲကြဲလောင်လောင်တော့ထွက်မလာဘူးနောက်ပိုင်းမှာနောက်ဆက်တွဲဥ리ဆိုတာဟိုထွက်လာတယ်လို့ကျွန်တော်သိရတယ်အဲ့ဒါအဲ့ဒီဟာလေးကိုကျွန်တော်တချောင်းတွေ့လိုက်တော့ဂျူလီလူ9ယောက်ကိုဟလာအသက်16နှစ်ပြည့်ပြီသူတရင်တယောက်ဂျူလီလူ9ယောက်ကိုရွေးပါဆိုတာဖြစ်လာဒါပေမဲ့အဲ့ဒါပေါ်မလာဘူးနောက်တစ်ခုကပါလဲဆိုတော့ဒီရက်ကွက်အုပ်ချုပ်ရေးမှုကိုရွေးလိုက်ပြီးဒီကတော့ဗောဗျာ transparency ရှိရွေးလိုက်ပြီးဆိုရင်ဒါပေမဲ့ပြဿနာဘာရှိနေလဲဆိုတဲ့ခါကျတော့သူ့တက်ကမြို့နယ်ခရိုင်တွေရဲ့ပြဿနာရှိသေးတယ်ဗျ။ဘာလဲဆိုတဲ့ခါကျတော့ပွဲမိတ်ပေးခွင့်ရှိတယ်။ရက်ကွက်အုပ်ချုပ်ရေးမှုကပွဲမိတ်ပေးခွင့်ရှိတယ်။ဒါပေမဲ့သူကပွဲမိတ်ပေးလိုက်ပြီးအဲ့လာကိုထွေအုပ်ကဒူဦးစီးမှုကနေပိတ်တယ်။အဲ့ထွေအုပ်ဒူဦးစီးမှုဆိုဝန်ထမ်းလေ just one hand ဟိုက elected person အဲ့ elected person ကနေလို့ဆုံးဖြတ်တဲ့ဥစ္စာကိုဝန်ထမ်းကနေပိတ်တယ်။စက်လို့မရဘူး။ကိုယ့်ရဲ့အထွေချုံရဘာပြောချင်လဲ။သူကိုကြည့်နေပြောတဲ့ဥစ္စာရွေးချယ်ခံတဲ့သူကတင်လာတဲ့ဟာကိုဝင်ထမ်းကနေပြီးတော့မှကန့်ကွက်တယ်ဆိုရဲနေတာသူကရက်ကြီးပေါ့ရက်ကြီးအုပ်ချုပ်ရေးမှုတယောက်ကကိုကြည့်နေပြောသလိုဒီပါမစ်တော့ပေးခွင့်မရှိဘူးဗျသူကထောက်ခံချက်ပဲရမယ်တော့သူတင်လာလို့ရှိရင်ဟိုသူဥစည်းဆင်းရလဲလုပ်လို့မရအောင်အဲမြို့နယ်အုပ်ချုပ်ရေးမှုပေးရင်မြို့နယ်အုပ်ချုပ်ရေးမှုပေးတယ်ဟုတ်ကဲ့ဟုတ်အတူတူချင်းပြောလို့ရမှာရှင်ထွေအုပ်တွေရက်ကြီးတွေရဲ့အဓိကလောက်ရမဲ့တာဝန်ကဘာတွေလဲအဓိကကတော့ပြောရင်ခုနကကိုကြည်မီပြောတာကြောင့်ဘောတူတယ်ဟိုဒီရွေးချယ်တဲ့စနစ်ကမားယွင်းနေတယ်အားနဲ့ချက်တွေရှိတဲ့ခါကျတော့ဟိုခန့်အပ်တဲ့အရာရှိတွေနဲ့အောက်ကလူတွေနော်လူလူကိုချယ်လေပြီးတော့ပေါင်းစားတဲ့ဟိုအုပ်ချုပ်ရေးမျိုးကိုကျွန်တော်တို့ကဖန်တီးပေးသူဖြစ်တယ်မြို့နယ်အုပ်ချုပ်ရေးမှုခရိုင်အုပ်ချုပ်ရေးမှုတွေရဲ့တဲ့ပတ်သက်ပြီးတော့သူတို့တွေဥပဒေပြဋ္ဌာန်းပေးရမယ်ဘာလုပ်ငန်းတွေဘာတာဝန်တွေရှိတယ်ဆိုတာအခုကရက်ကွက်ကြီးကအုပ်ချုပ်ရေးရှင်ဟာဥပဒေရှိတယ်ထွေအုပ်တို့ဒီမြို့နယ်အုပ်ချုပ်ရေးမှုတို့ခရိုင်အုပ်ချုပ်ရေးမှုမရှိဘူးမရှိတဲ့အတွက်အဲ့ဒါကိုသူကလွတ်တော်မှာကျွန်တော်ဆွေးနွေးတော့သူပြည်ထိုင်ဒုဝန်ကြီးရတယ်စကရများဥပဒေမှာပါတဲ့ဟာနဲ့သူကခုခံတယ်မဟုတ်ဘူးဥပဒေလိုတယ်ဒီမြို့နယ်အုပ်ချုပ်ရေးမှုတွေခရိုင်အုပ်ချုပ်ရေးမှုတွေဥပဒေနဲ့မောင်းနေမှုအခုကညွှန်ကြားချက်နဲ့မောင်းနေနေတာဟုတ်ကဲ့ကျေးဇူးတင်ပါတယ်အခုလက်ရှိပေါ့ရက်ချင်းဥပဒေသမရကလည်း proof လုပ်ပြီးသွားပြီပေါ့နော်
အဲ့ကကျွန်တော်အဲ့ဒီပုံမှာအားနည်းချက်အတားကြက်တွေဘာတွေရှိနေလဲရှင့်ဟုတ်ကဲ့ရှိပါတယ်ဆိုတော့အဓိကကကျွန်တော်တို့ခေါ်တာဒီမိုကရေစီဒေသန္တရအုပ်ချုပ်ရေးလို့ခေါ်ပါတယ်ဆိုတော့အဲ့တော့သူ့ရဲ့ရည်ရွယ်ချက်တွေရှိတယ်ဆိုတော့အဲ့ဒါကဘာလဲဆိုတော့တခုကရရွာပြည်သူလူထုတွေကသူတို့အဆန်ပူပြောနိုင်မှုလို့ပါတယ်ဆိုတော့နောက်ဒုတိယတစ်ခုကဒီသာဖုံးပြိုးရေးဖြစ်ပါတယ်ဆိုတော့တတ
တရုတ်နိုင်ငံမှာဒီရကြီးအုပ်ချုပ်ရေးမှုတွေရွေးတာမျိုးပေါ့နော်ဆိုတော့တခုက secret ballot ဖြစ်ရမယ်လှုပ်ဝှက်မဲဖြစ်ရမယ်လူတိုင်းတယောက်တမဲပေးပိုင်ခွင့်ရှိရမယ်အသက်ပြည့်ပြီးသူတိုင်းပေါ့နော်ဆိုတော့နောက်တတိယတစ်ချက်ကတော့ကျွန်တော်တို့ဒီရကြီးအုပ်ချုပ်ရေးမှုတွေကဘာခေါ်မလဲဒီလူထုကနေပြီးတော့ဓာတ်ရိုက်ရွေးချယ်တင်မြှောက်တာဖြစ်ရမယ်ကျွန်တော်တို့ကကျတော့ဆယ်အိမ်စုမှုရွေးပြီးတော့မှတခါထပ်ရွေးဆိုတဲ့အခါကျတော့ခုနကိုကျင်မီပြောလို့အဆင့်နေရာရှုပ်တယ်ကိုကျင်မီတို့ကလူထုနဲ့လည်းဒါထိစပ်မှုပုံများတယ်လို့ပြောလို့ရတယ်ပေါ့တကယ်ပဲအဲ့ဒီရွေးချယ်မှုကိုလူထုကတော့အကိုအတွေ့ကြုံရဆိုစိတ်ဝင်စားရလားစိတ်ဝင်စားဘူးမနေလို့ရတယ်ဒါပေမဲ့တခုတော့ပြောလို့ရတယ်အခုကျွန်တော်အခုဒီအခုရွေးချယ်ပွဲကိုကျွန်တော်စောင့်ကြည့်တယ်ဒီ2015ရွေးကောက်ပွဲအပြီးမှာတော့ရင်းနဲ့ပိုစိတ်ဝင်စားလာတယ်အဲ့မှာတကယ်စိတ်ဝင်စားအောင်စိတ်ဝင်စားတာမသိတဲ့အတွက်ကြောင့်လားတခြားဘလို့အခြေခံချက်တွေရှိအမျိုးစုံပါတော့ဗျာကျွန်တော်အချက်၃ချက်လောက်ကျွန်တော်တွေ့တယ်တစ်ချက်ကတော့မသိတာမသိတာဆိုတော့ဒါကိုကြည်ကြဲပြတ်ပြတ်သူတို့သိအောင်မလုပ်ဘူးမလုပ်တဲ့အတွက်ဒီတိုင်းပဲထားရတာဒါမသိတာနောက်တစ်ချက်ကတော့သိတယ်သိပေမဲ့ဟိုမပါကျင်တာသူတို့ပဲရမှာပဲကွာဆိုတဲ့အတွင်းနဲ့မပါကျင်တာနောက်တစ်ခုကတော့နောက်3ချက်တော့ကြည့်တော့ထူးဆန်းတယ်အဲ့ဒါကြတဲ့ခါကျတော့လုံးမဲ့လူမရှိတာတချို့နေရာတွေမှာလုံးမဲ့လူကမရှိဘူးမလုံးချင်ဘူးဒီညမှာကျွန်တော်ဘာပြောကျင်လာလဲဆိုတဲ့ခါကျတော့ပြည်တော်စုရကသူ့ဘက်ပေါ်စီချလိုက်တာပဲဗျသူက policy ချတဲ့လူကိုလုပ်ရတာအဲ့တော့တကယ်တမ်းဒီအောင် implementation တွေအကောင့်နဲ့ဖော်ရတာကတိုင်းဒေသကြီးနဲ့ပြည်နယ်စုရတွေအကောင့်နဲ့ဖော်ရတာသူတို့မှအများကြီးတောင်းအောင်ရှိတယ်သူတို့ကအထက်နဲ့အောက်နဲ့ကို combination ဟလာအချိတ်ဆက်အကောင့်အောင်လုပ်ပြရမှာအဲ့တော့ပွားချပြီးတဲ့ဥစ္စာကိုအောက်ကမှသူတေချအကောင့်နဲ့မဖော်ဘူးအမှန်တမ်းပြောလို့ရှိရင်တော့ဟိုကျွန်တော်တို့ကနှစ်ပေါင်းများစွာပါဗျာဟို commanding system ပေါ့အမေဘေးစနစ်အောက်မှာနေခဲ့ရတဲ့ခါကျတော့ဒီ bottom up ကိုပြန်သွားရမယ်ဆိုတဲ့ဥစ္စာကျွန်တော်တို့အဲ့ဒါကိုလမ်းကြောင်းမပေးဘဲနဲ့ပြန်မသွားတတ်ဘူးဗျနေသားမကြတဲ့သဘောနေသားမကြဘူးဒါ practice ပဲလေ democracy ကဒါအလစ်ချင်ပဲနေသားမကြဘူးအကုန်လုံးကိုကျွန်တော်ဟိုမပြောချင်ပါဘူးတချို့ကြတော့တကယ်ရက်ွက်ဟိုရွာလူကြီးတွေလှုပ်တာလှုပ်နေရတယ်သူတို့ကဟိုအမှန်တမ်းပြောလို့ရှိရင်ဘာစိတ်ရှိလို့မှမဟုတ်ဘူးသူတို့စိတ်ထဲမှာတကယ်ခါလာဟိုပြည်သူဘက်ကလည်းသူတို့ရက်တည်ကျင်တယ်ဒါပေမဲ့ခုနလိုအမေဘေးစနစ်ကလည်းပိတ်ပြီနေပိတ်ပြီနေခါကျတော့အဲ့ဒါကြီးကိုသူကဘာလဲဆိုတော့အယုတ်တွေလို့လုပ်နေရတဲ့ခြေနေဖြစ်တယ်ဒါပေမဲ့အခုကျွန်တော်တို့အခုရွေးချယ်ပွဲတွေဆက်ပြီးစောင့်ကြည့်နေတယ်အရင်ကတည်းကဆိုင်တော့သွားနည်းနည်းလေးပလုံစီလာတာပေါ့မီဒီယာလည်းအားကောင်းလာတယ်အခုဒါ TV debate တို့ဘာလို့ပြန်ပြီးတော့ဟာလာကျွန်တော်တို့ promote လုပ်လဲလို့ရှင်တော့ပို့ပြီးအားကောင်းလာမှာပေါ့ခုဂျင်မီကတော့ပြောတယ်တချို့တွေကဒီအမေဘေးစနစ်ထဲမှာပိတ်နေတဲ့အတွက်ကြောင့်မလုပ်ချင်ကြဘူးဒါတွေကိုကျွန်တော်တို့ဘယ်လိုဖြေရှင်းနိုင်လဲဆိုတော့တခုကတော့ခုနဖြေလျှော့မှုပေါ့နော်ဆိုတော့ဒါလိုရတယ်အဲ့တော့သမ္မတဦးသိန်းစိတ်လက်ထက်မှာမလုပ်ဘူးမဟုတ်ဘူးလုပ်ပါတယ်လုပ်တယ်ဆိုတာကခုနရက်ကြီးရွေးကောက်ပွဲတွေမှာတစုံတရာဖြေလျှော့တာတွေရှိပါတယ်ဆိုတော့နောက်တစ်ခါကျတော့ People Center Development ပြည်သူအခြေပြုဖွံ့ဖြိုးမှုဒီခေါင်းစဉ်တွေနဲ့သူပြောတာဆိုတာတွေရှိတယ်နောက်တစ်ခါ Municipal ဒီကောင်စီတွေပေါ့နော်ဒီမြို့နယ်တွေမှာအခုရှိလာပါတယ်ဆိုတော့အဲ့တော့ကျွန်တော်မြင်တာကတော့အခုဖြေလျှော့တဲ့အချိန်ကိုဆက်ပြီးတော့တိုးလှုပ်သွားသင့်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကနေ့ဇွန်နေမှုနဲ့ပတ်သက်ပြီးတော့ဗီဒီယိုသတင်းပေးပို့ချက်တစ်ခုကိုကြည့်လိုက်ရအောင်ရှင်မြန်မာနိုင်ငံမှာဝန်ကြီးဌာနပေါင်း36ခုရှိတဲ့နဲ့ပြည်သူတွေနဲ့ဓာတ်ရိုက်ထိတွေ့ဆက်ဆံမှုအများဆုံးဟာပြည်ထောင်စုဝန်ကြီးဌာနဖြစ်ပါတယ်သူ့အောက်မှာအထွေထွေအုပ်ချုပ်ရေးဦးစီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့အထူးစုံစမ်းစစ်ဆေးရေးဦးစီးဌာနနဲ့အချင်းဦးစီးဌာနတို့ရှိပြီး2012ခုနှစ်နိုဝင်ဘာလအတွင်းကပဲမိသက်ဦးစီးဌာနကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရချတာရေးဝန်ကြီးဌာနအောက်ကနေပြည်ထောင်စုဝန်ကြီးဌာနစီကိုထပ်မံလွှဲပြောင်းခဲ့ပါတယ်ဒီမိုကရေစီစနစ်ကိုကျင့်သုံးနေတဲ့မြန်မာနိုင်ငံအနေနဲ့လူထုနဲ့ဓာတ်ရက်ထိတွေ့ရတဲ့အုပ်ချုပ်မှုဆန်ရာတွေမှာပွင့်လင်းမြင်သာမှုရှိဟရာအဓိကကျလာပါတယ်အထူးသဖြင့်လူထုနဲ့ဓာတ်ရက်ထိတွေ့နေတဲ့မြို့နယ်ခရိုင်တိုင်းအုပ်ချုပ်ရေးမှုတွေကိုပြည်ထရေးကဓာတ်ရက်ခန့်အပ်ပြီးပြည်သူကဒီမိုကရေစီနည်းကြကြရွေးချယ်တင်မြှောက်ခွင့်မရသေးပါဘူးအများစုဟာစစ်တပ်ကနေရဲဝတ်ပြောင်းငင်းစားယူတဲ့သူတွေကိုမြို့နယ်အုပ်ချုပ်ရေးမှုအဖြစ်ပြန်လည်ခန့်အုပ်ချုပ်သူတွေဖြစ်ပါတယ်အဲ့ဒီလိုလှုပ်ဆောင်ခဲ့တဲ့အတွက်ကြောင့်နေရာတိုင်းမှာလူခွင့်ရချုပ်ဖောက်မှုနဲ့အနာလွဲသောစားပြုမှုတွေရှိလာပါတယ်။အောက်ဆုံးအဆင့်ဖြစ်တဲ့ရက်ွက်ကြေးရွာအုပ်ချုပ်ရေးမှုတွေကိုတော့ပြည်သူတွေရွေးချယ်ခွင့်ရပြီးဒီနေရာမှာလည်းအငင်းပွားပွဲရာအခြေအနေတွေများစွာရှိနေပါသေးတယ်။ရက်ွက်ကြေးရွာအုပ်စုအုပ်ချုပ်ရေးမှုဥပဒေကို2012ခုနှစ်ကလွှတ်တော်မှာအတည်ပြုပြဋ္ဌာန်းခဲ့ပါတယ်။အဆိုပါဥပဒေကိုပြည်သူ 84.54% ရာခိုင်နှုန်းကမသိကြဘူးလို့ဒီမိုကရေစီဖွံ့ဖြိုးတိုးတက်ရေးလှုပ်ရှားဆောင်ရွက်မှုကော်မတီရဲ့2014ခုနှစ်မှာကောက်ယူခဲ့တဲ့စစ်တမ်းမှာဖော်ပြထားပါတယ်။ဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေကိုအခုနှစ်အစောပိုင်းမှာသမ္မတကအတည်ပြုခဲ့ပါတယ်။
Eri ubri ya, sekuat jiwa ucu imuru ye tadah ha, nangen otamra ye yaru tadah dah pelawar eh.